နှစ်သက်ဆူတောင်းငါသည်သူတစ်ပါးအားပျက်စီးအောင်လှုပ်တတ်သူမဖြစ်စေရငါသည်သူတစ်ပါး၏အောင်မြင်မှုကိုမနာလိုသူမဖြစ်စေရငါသည်လူအများကိုလှည့်စားဟန်ဆောင်တတ်သူမဖြစ်စေရငါအားထိုသူများနှင့်လည်းမတွေ့ဆုံရပါလို၏အမြင်ချင်းမြောင်စိတ်ချင်းမြောင်၍တွင်အောင်ရသည့်ဘဝမှလွတ်ပါစေစိတ်ဓာတ်သေးနှုတ်ဉာဏ်သေးနှုတ်၍ချုပ်ချယ်မှုအမျိုးမျိုးမှလွတ်ပါစေတို့အချင်းချင်းခေါင်းထက်နင်း၍တိမ်ပြင်းလှုပ်ဆက်စိတ်ယုတ်ပတ်နှင့်ပုတ်ခတ်ကြသည့်ဘဝမှလွတ်ပါစေသူကမမှန်ငါကမှန်ဟုတယူတန်ဆွဲစိတ်သေးဖွဲနှင့်ငရဲဘဝမှလွတ်ပါစေသူကုံငိုချကိုယ်ကုံပြကမာနစကားတဖွာဖွာနှင့်အမားကဘာမှလည်းလွတ်ပါစေမကောင်းမှုခင်ကောင်းမှုကျင်သည့်ညင်စိုးညင်မိုက်မီးပုံမြတ်၍ငိုရှိုက်ရခြင်းမှလည်းလွတ်ပါစေနှစ်သက်မြတ်စုဤကောင်းမှုကြောင့်တာဓုတာဓုခေါ်စေတော်နှစ်ဟောင်းကုံပြောက်နှစ်သက်ရောက်ထွန်းတောက်မင်္ဂလာရှိပါစေနှစ်သက်မင်္ဂလာဒီချိန်ခါစိတ်မှညင်မဲကင်းပါစေနှစ်သက်မင်္ဂလာမြားတတ်တာချမ်းသာကိုစိတ်မြဲပါစေတစ်နှစ်ပတ်လုံးစိတ်ဖြူဖုံးရွှင်ပြုံးကြည်သာရှိပါစေကုသိုလ်ကျမ်းမာပညာစည်းပွားဒီလာတိုးပွားကြပါစေ